ကြည်စံကွန်ဆိုတာကျွန်တော်ကင်းကွာသွားခဲ့တာနှစ်ပေါင်း20လောက်ရှိပြီပေါ့2005ခုနှစ်ကစပြီးတော့ကျွန်တော်တနက်ခေယံတနက်ခေယံစရနေကင်းကွာသွားခဲ့တာပေါ့ခု2023ခုနှစ်စက်တင်ဘာလမှာတော့ကျွန်တော်ပြန်ပြီးတော့ကြည်စံနေနဲ့ပြန်တွေ့ရတယ်မိတ်ဆွေများအားလုံးပဲမင်္ဂလာပါ Top News မြန်မာ Channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ဟာဆိုရင်နေ့စဉ်သတင်းထိုးသတင်းသစ်တွေကိုတင်ဆက်ပေးနေတဲ့ Channel ဖြစ်တာကြောင့်စောင့်မျှော်အားပေးဖို့ဖိတ်ခေါ်ချင်ပါတယ်ကျွန်တော်ရဲ့ Channel လေးကို Subscribe လေးနေပြီးတော့ဖို့ကောင်းဆိုချင်ပါတယ်ဒီကျွန်တော်ရောက်နေတဲ့နေရာတက်ကတော့ဒေါ်လိုင်းနေမိတခုပါအကြခင်ကပဲနားမှာတက်ပွဲတွေဖြစ်သွားခဲ့တာတူပါတယ်ဒီကံကုန်ကြီးတွေခဏတော့ခဏတော့ငါးကြီးကျွန်တော်တွေ့ရပါတယ်ဒီကြီးကုန်ကြီးတွေကပြန်ပြီးတော့ရီကျိုးပြန်သုံးပြနိုင်တဲ့အဆင့်တွေရှိတယ်ဆိုရင်တော့ကြီးတက်ထူတွေအများကြီးကျွန်တော်တို့ပြန်လည်ရရှိနိုင်မှာပါအနားမှာလည်းဒီကံကုန်ကြီးတွေခဏတခုတင်တခုတွေ့ရတယ်အခုဒီမြေကိုရောက်ရောက်ချင်းကျွန်တော်ပထမဆုံးစကားပြောခွင့်ရတာကတော့ပြီးခဲ့တဲ့ရက်ပိုင်းတော်တွင်ကပဲဂျပန်ဖက်စစ်တပ်တရင်တစ်ခုကနေတော်လိုင်းဖက်ကိုကူးပြောင်းလာတဲ့တပ်သားတူနဲ့ပတ်သက်ပြီးတော့အချက်အလက်တော်တော်များများကိုကျွန်တော်မေးမြန်းသိရှိခွင့်ရခဲ့ပါတယ်။နောက်ပါဆုံးသူတို့ရဲ့စိတ်ဓာတ်နဲ့ခံယူချက်ယူကြည်ချက်ပါ။သူဘွားကြောက်တထဲဝင်လဲဆိုရင်ပတ်စံအများကြီးရမယ်ဆိုတဲ့မလုံရဲ။နောက်တော့လေးမြန်းချက်တလို့စီးခွင့်ရမယ်ဆိုတဲ့မလုံရဲ။အဲ့ဒီအတွက်အဲ့ကလေးလေးဆက်ရှင်နဲ့သားလေးဟာစစ်တပ်ထဲကိုသူဝင်ခဲ့ပါတယ်တဲ့သူလေးပြန်မစီးဘူးလို့စီးကျင်တယ်ဆိုပြီးသူ့ကိုလာဆွဲတဲ့လူရဲ့အကြောင်းအဲ့ဒီစစ်တပ်နဲ့6လောက်လောက်တက်ပြီးသူတို့တငယ်ချင်းတတုပ်ရောက်20လောက်ဟာတိုင်းနာဒေသတစ်ခုမှရှိတဲ့တိုင်းရင်းတစ်ခုကိုရောက်ရှိလာပါတယ်တဲ့ရောက်ရှိလာပြီးတော့5လအတော်တည်းမှာပဲသူဟာသူချင်းကျင်လည်နေရတဲ့စစ်တပ်ကြီးဟာအမတန်ရှိုးသွန်းနေအမတန်မှမှားယွင်းနေဆိုတာကိုသူသိလာခဲ့ပါတယ်တဲ့သားဆက်ရှင်ရဲ့ရွယ်ကလေးတယောက်ကလူငယ်တယောက်ကတပ်သားတယောက်ကအမြင်ဖြစ်ပါတယ်။ဒါနဲ့ပဲသူဟာဒေါ်လိုင်းနေမြေဘက်ကိုဒေါ်လိုင်းဘက်ကိုကူပြောင်းဖို့တလားလောက်တိတိကျကျကျူပန်းပြင်ဆင်ပြီးတော့ည7နာရီလောက်မှာတနက်နှစ်လက်ကိုဆွေးထွက်ခွာခဲ့တာဖြစ်ပါတယ်။သူ့ရဲ့တငယ်ချင်းတွေလည်းထွက်ပြေးခြင်းပေမဲ့သူတို့ကိုချိန်ချောက်ထားတဲ့တချက်ကြီးတွေတခွဲမှုဘူကြီးနဲ့ဘူမှုဆိုတဲ့အဲ 2IC တို့မို့စေချောင်းမှုတစ်ခုခုကရာထူးစင်တော်သူတရားမသိပါဘူး။အဲ့လိုဆိုတော့အထက်နဲ့အောက်ဆက်ဆံမှုအရင်ကင်းကွာလုံးနေလို့ထင်ပါတယ်။၄၆လနေတည်တဲ့အောင်အင်အား40လောက်ရှိတယ်သူတို့တပ်စခန်းထဲမှာဘုံဘူးဘူးလဲဆိုတာလည်းမသိဘူး။ဘူကြီးနာမည်ဘူးဘူးလဲဆိုတာသူမသိခဲ့ပါဘူးတဲ့။အဲသူနဲ့စကားတွေပြောဆိုချက်အများကြီးရ။သူရှိမှလည်းဒီလာပိုင်းတော့တဲ့မှာပဲ၃ယောက်၃ယောက်နှစ်တုပ်ထပ်ပြေးဘူးရယ်။၃ယောက်ကိုဒီဘက်ဒေါ်လိုင်းဘက်ကမိသွားဆိုတဲ့အကြောင်းသူတို့ဖိုင်ဘာတို့လူမှုကွန်ရက်တရားတစ်ဆင့်ပြရတယ်။နောက်၃ယောက်ကတော့ပြန်ဖမ်းမိတယ်သူတို့ဖက်စစ်တဲ့ဘက်ကပြန်ဖမ်းမိပြီးတော့တတ်ပစ်လိုက်တယ်လို့သူတို့လာပြောတယ်လို့ပဲပြောပါတယ်တကယ်တတ်လိုက်သလားမတတ်လိုက်သလားဆိုတာသူတို့မသိပါဘူးသူတို့တွေတသားတလီတွေကိုချင်းချောက်တာတော့မင်းတို့ထွက်မပြေးနဲ့ထွက်ပြေးရင် PDF ကမိရင်လည်း PDF ကတတ်မယ်ငါတို့ဘက်ကပြန်မိရင်လည်းငါတို့တတ်မယ်အဲဒါထွက်ပြေးဖို့လုံးဝမစဉ်းစားနဲ့လို့သူတို့ကအမြဲတမ်းချင်းချောက်ပါတယ်ဒါကြောင့်သူဟာထွက်ပြေးဖို့တော်တော်ကြီးကိုစဉ်းစားခဲ့ရတယ်သူ့အထက်တကြက်ကြီးတွေတကြက်တွေကတော့အကွဲပေါင်းများများစွာဂျုံတွေ့ခဲ့ရပြီးမယ်သူတို့မပျော်ပိုက်ဘူးလို့ပြောပါတယ်အေးစီသူမိသားစုနဲ့သူတိုင်ရင်မှာအေးစီနေကြရတယ်။ဒါမှလည်းအခုလက်ရှိသူတို့စစ်စင်နေနေရတဲ့အပေါ်မှာတော့သူတို့နိုင်မယ်လို့ထင်ပါတယ်တဲ့။ဘာကြောင့်လဲဆိုသူတို့တပ်ဖက်မှာလေးမြန်တွေအမြောက်ကြီးတွေရှိပြီးတော့ဒီတော်လိုင်းဖက်မှာလေးမြန်တွေအမြောက်တွေမရှိတဲ့အတွက်ကြောင့်တစ်ချိန်ကျရင်ရှုံးနေသွားမှာပဲလို့သူတို့ထင်တယ်တဲ့။ဒါသူတို့ဘက်ကပြောတယ်ပြောဆိုချက်ပါ။ကြည်စံနေနဲ့ပတ်သက်လို့ကတော့သူတို့ဒီမဲမဲမြင်ရင်လူစားသူတို့ကင်းမုန်းဝေးတဲ့နေရာမှာဖျက်သွားဖျက်လာတွေ့ရင်ရန်တမ်းပြီးတော့ပြစ်တာများပါတယ်။ရင်တော့ကြည220ထုတ်ပေးပြီမဲ့အခုနောက်ပိုင်းထိတွေ့မှုအရန်ဖြစ်လာတဲ့ကမှာကြည440ထိထုတ်ပေးထားပြီမဲ့သူတို့တွေကိုချွေတာပြီးပြစ်ဖို့ရယ်လက်ရှိရှိနေတဲ့စခန်းထဲကကြည်ကြီးကုန်သွားတဲ့ခါမှာသူတို့ထပ်ထုတ်မပေးနိုင်တော့ဘူးနောက်ဆုံးအခြေအနေဖြစ်တယ်လို့သူတို့ပြောထားတယ်လို့သိရပါတယ်အခုကြည်ရပိုင်းအတော်တင်မှာပဲသူနဲ့တပတ်စင်နဲ့ဆင်းတဲ့တသားတယောက်ထပ်ပြေးကျင်တယ်လို့တဖွားဖွားပြောနေပြီးပြီးခွင့်မရဘူးပြီးရင်လည်းမင်းတို့ကိုဘက်ကတန့်တယ်မတန့်ငါတို့ကပြန်တက်ပါမယ်ဆိုတော့ထပ်ပေါက်ပိတ်ပြီးတော့အဲ့ဒီတသားတယောက်နာမည်တော့သူပြောပါတယ်တသားတယောက်ဟာသူတနက်ပြောင်းသူပါဇက်မှာငုံပြီးတော့ညဘက်သူအိတ်တဲ့အိတ်ဖန်ဆောင်ကင်းနေတဲ့ဒီမှာသူ့ကိုသူပြစ်တတ်သေးသွားပါတယ်
ဒါသူကိုယ်တိုင်ရင်းနှင်းစာနဲ့ပြောပြခဲ့တာပါ။အဲသူရှိရလက်ရှိဖက်စစ်တပ်ဒေါ်တင်ကတပ်ဖွဲ့တပ်သားတစ်တွေဘလောက်ထိစုဆောင်းနေရဆိုတဲ့အခြေအနေရရှိလိုက်တဲ့တပ်သားတစ်တွေဒီဒေါ်လိုင်းကာလာနဲ့ဒေါ်တင်မှာစစ်တင်တန်းဒလကြမ်းပေးပြီးပို့လာတဲ့တပ်သားတစ်တွေမြောင်များစွာဟာ PDF တပ်ဖွဲ့ဝင်နေတာမဖြစ်လာခဲ့တာပါ။ဒါပေမဲ့ PDF တပ်ဖွဲ့လူငယ်တွေနဲ့ဒန်းတူသူတို့ဟာလည်းမတရားမှုကိုမလိုလားဘူးတရားမှုကိုလိုလားတယ်ဆိုပြီးမျိုးဆက်ဖြစ်တဲ့အတွက်ကြောင့်ချင်းကပညာစစ်တင်တန်းတွေတက်ခက်ဆင်းခဲ့ပြီးဖက်စစ်တပ်ထဲမှာအမှုထမ်းနေပေမဲ့သူတို့ရဲ့စိတ်ဟာအမှန်တရားကိုလိုလားနေတယ်။မှားတာကိုသိပြီးတော့အမှန်ဘက်ကိုကူးပြောင်းဖို့အစဉ်သက်ရှိနေတယ်ဆိုတဲ့အကြောင်းသူတို့ရွယ်တူတည်းရဲ့အချိန်ပြီးရင်ပြီးတဲ့လောက်အစဉ်သက်ထွက်ပြေးဖို့ရှိနေတယ်။သူတို့ထွက်ပြေးတာတွေကိုလည်းပဲလက်ရှိဖက်စစ်တပ်ဘက်ကအဲချင်းကြောက်ခင်းဟောက်တားမြစ်တာလောက်ပဲရှိပြီးတကယ်တကယ်တမ်းထွက်ပြေးသွားမယ်ဆိုရင်လိုက်ဖမ်းဆီးတာမျိုးမလုပ်နိုင်တော့တဲ့အထိအင်အားချိနေနေပြီဖြစ်တယ်လို့သိရပါတယ်။ပြောတရားရောက်ထွက်ပြေးသွားတယ်တရင်ပေါက်သွားတယ်ဆိုရင်ဘာလူချင်းကြောက်တယ်လဲဆိုတော့မင်းတို့ပြေးနိုင်မယ်လမ်းသမန်းသမားငါတို့မိုင်းပြန်ထောင်ထားမယ်ဆိုပြီးသူ့ချင်းချင်းထွက်လန်းနေကိုမိုင်းပြန်ထောင်တယ်လို့ကြားသိရတဲ့ကြောင့်ဖက်စစ်တပ်ဟာအစွမ်းကုန်ရုတ်ကန်းနေတဲ့အနေအထားကိုရောက်နေပြီဖြစ်တယ်လို့ကျွန်တော်သိရှိရပါတယ်။အဲ့ဒီကြတာတစ်ခုကတော့သူတို့တွေဟာလက်နက်ခင်းရန်လုံမပါနေပြီလက်နက်ခင်းရန်တွေကိုညအချိန်မတော်သူတို့ရဲ့ဒီဘက်ကစစ်ရောင်ရင်နေနဲ့ညဖက်ကြမှာပဲလိုက်ပို့တယ်တာကဆိုင်ပြီးတော့တရင်တွေကိုလူနာဝူလည်းပဲအရက်ဖက်ရင်နေနဲ့ပဲလာပြီးတော့အရက်ဖက်ရတားဟန်ဆောင်ထားတဲ့လူတွေရတဲ့ဆင့်လာကဲ့သွားတယ်တဲရောဒဟန်ရရင်ဘိုက်ကောဆေးရုံတို့ဘာလို့မျိုးကိုပို့ဖို့နော်ဥပမာပေါ့ပို့ဖို့ဆိုရင်တက်ကလူတွေတယောက်မှမလဲရဘူးကိုကလာခေါ်တဲ့လူနဲ့ပဲလူနာကိုထည့်ပြီးလဲရတယ်ဒီကလားရှင်မလားမသိဘူးတခါဒီ 40mm ထိထားတဲ့ရဲဘော်တယောက်ဆိုရင်ဆေးရုံကနေထွက်ပြေးပြီးဘက်ထိုင်းဖက်ချန်နေစက်တီရောက်နေပြီဆိုတဲ့အကြောင်းကိုလည်းအဲ့သူတို့ပြန်တည်ရတယ်အဲ့တော့သူတို့တွေဟာထွက်ပြေးဖို့ငြေတန်းကြံစီကျူးပန်းနေကြပြီးတယောက်တယောက်မယုံကြည်ကြတဲ့အနေအထားရောက်နေပြီဆိုတော့ကျွန်တော်တို့သိရှိရပါတယ်ဒါလက်ရှိနောက်ဆုံးချမ်းဖက်ဖက်စစ်တပ်ဖက်ကအခုရပိုင်းတော်တွင်ထွက်ပြေးလာတဲ့တပ်သားတယောက်ရှိရချမ်းဖက်ဖက်စစ်တပ်ရဲ့နောက်ဆုံးအခြေအနေဖြစ်ပါတယ်